မြတ်စွာဘုရားကိုယ်တိုင်ကအဲ့ဒီစနစ်ကိုကျင့်သုံးခဲ့တာစဉ်းစားကြည့်လက်မခံတဲ့လက်ဆောင်တဲ့မြတ်စွာဘုရားကိုယ်ကိုပစ္စည်းတစ်ခုလာပေးတယ်ကိုကယူလိုက်လို့ရှိရင်လက်ခံလိုက်တယ်မယူဘူးဆိုရင်လက်မခံအဲ့တော့တစ်ဖက်သားကကိုယ်ကိုလာဆဲတာဟာကိုယ်လာပေးတာနဲ့တူတယ်ပေါ့အဲ့ဒီလာပေးတာကိုယ်ဆဲတာကိုငါကိုဆဲရမလားလို့ဒေါသပြန်ထွက်ရင်အဲ့ဒီဆဲရေးတိုင်းထွက်မှုကိုကိုယ်လက်ခံလိုက်တာရောက်သွားတယ်တဲ့လက်ခံလိုက်တဲ့အတိုင်းတာရောက်သွားတယ်ခေါင်းထဲကိုမထည့်နဲ့မစင်စားနဲ့ဆဲတာသူ့ဘာသူဆဲသွားတာငါနဲ့ဘာမှမဆိုင်ဘူးလို့လုံးဝဆက်ဆက်ပြီးမတွေးပဲနဲ့နေလိုက်ရင်လက်မခံနဲ့လက်ဆောင်လို့ပဲတဲ့မြတ်စွာဘုရားအဲ့ဒါဘယ်မှာဟောတော့ဆို